ကျေးဇူးတော်ကြောင့်ပါနော်။ဇာခင်ပို့ဆောင်ပေးတဲ့အတွက်ဒီနေရာဒီမှာလာရောက်ပြီးတော့မေတ္တာရောက်ဖွဲ့ပေးရတဲ့အတွက်ဇာခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒါကျွန်တော်စင်ကာပူအရင်လာချင်တယ်ပေါ့နော်။ကျွန်တော်အချိန်နေနဲ့အဲဘယ်လိုမှမလာနိုင်တဲ့အချိန်နေဖြစ်နေပေမဲ့ကျွန်တော်မွေးနေရစက်တင်ဘာ30ပါနော်အဲ30မွေးနေပြီးရနဲ့နောက်တစ်ရက်မှာဖြစ်တဲ့ကျွန်တော်မွေးနေလက်ဆောင်အဖြစ်အဲစီမံမှာလာရောက်ပြီးရလဲပတ်ခွင့်ဖြတ်ပြင်းပြင်ဆင်ပေးရဲအဲကျွန်တော်ပတ်စံရှိလို့ပတ်စပို့တက်တဲ့အောင်မတိုးနိုင်ဘောနော်အဲအချိန်နေဒါပေမဲ့ဖြတ်ပြင်းလောမအံ့ဩပဲတက်တန်းတိုးပြီးတော့ဒင်းစေးတဲ့အပြင်ဒီမှာလဲဝတ်ပတ်ဖို့လောမလုံလုံလောက်လောက်တကယ်ပါအံ့ဩပဲပြင်ဆင်ပေးရဲဖြတ်ပြင်းဖြစ်ပါတယ်အဲ့တော့အဲဖြတ်ပြင်းကျေးဇူးတော့ကျွန်တော်တို့မဆုံးနိုင်ဘူးအာကျွန်တော်တို့အတ္တတရားဖြစ်တဲ့ခနာဆရာကိုယ်တိုင်ပြောရတယ်သူဒီနေ့အားရှိပေမဲ့နောက်နေ့အားမရှိနိုင်ဘူးပေါ့နော်ဘယ်လိုမျိုးလဲပြောတဲ့အချင်းရှိမယ်အဲအားတည်တဲ့အချင်းရှိမယ်သူမျိုးအိုက်တွန်းတဲ့အချင်းရှိမယ်ဘယ်လိုအချင်းတွေလဲရှိရှိကိုရှိတဲ့အချင်းတွေတိုင်းဘုရားသခင်စီကိုတိုးဝင်ချင်းကပ်ဖို့ရည်ကြီးရဆွဲကြောင်းနေလို့ဒီတချင်းလေးနဲ့အရှိရှိတိုင်းလက်ခံရဆွဲတဲ့ချင်းလေးနဲ့အဲခေါ်ပြီးလက်ခံချင်ပါလေI'm not afraid to die.
Yeshu be the King and Darling.